မင်္ဂလာပါGo Chemistry Channel ကပြန်လည်ကြိုဆိုပါရစေဆရာမဒီနေ့မှာလေ Grade 11 Chemistry သင်ယူဟောင်း titration ပုံစံတွေက Pattern 3ဖြစ်တဲ့ Vinegar ပုံစံအမျိုးအစားကိုသင်ပေးပါမယ် Grade 11 သင်ယူသစ်ကိုသင်ခိုင်းထားတဲ့သူတွေခဏလေးဆောင်ပေးပါဦးဒီနေ့ Grade 11 သင်ယူဟောင်းဟာနောက်ဆုံးနှစ်ဖြစ်တဲ့အတွက်ကြောင့်သူတို့တောင်းထားတဲ့ပုံစံတွေကိုဆရာမအရင်ဆုံးတွက်ပေးတာပါတိတ်မကြခင်မှာဆရာမ Grade 11 သင်ယူသစ်ကိုအစအနေသင်ပေးပါမယ်Lesson မစခင်ဆရာမရဲ့ channel ကို like share နဲ့ subscribe လုပ်ပြီးတော့ chemistry lesson တွေကိုစဉ်ဆက်မပြတ်သင်ယူဖို့ညာဘက်ထောက်မှာရှိတဲ့ bell လို့လည်းတီးဖို့မေးနေနော် lesson ကိုစလိုက်ကြရအောင်ဒီမှာပုံစံနှစ်ပုတ်ပေးထားပါတယ်ဆရာမနံပါတ်2ကိုတွက်ပြပါမယ် vinegar ဆိုတဲ့ရှောက်ကရည်ထဲမှာ acetic acid တွေပါဝင်တယ် vinegar 8 gram ကိုယူပြီးတော့ 0.1 molarity ရှိတဲ့ sodium hydroxide 50 cm3 နဲ့ titration လုပ်မယ်အဲ့ဒီလိုလုပ်တဲ့အခါမှာဒီ vinegar ထဲမှာ acetic acid ရဲ့ percentage နော်ရာခိုင်နှုန်းဘယ်လောက်ပါတယ်လဲဆိုတာရှာပေးရမယ်ဆရာမတို့တွက်ကြည့်ရအောင်ပထမဆုံး sodium hydroxide ရဲ့ millimole အရင်ရှာမယ် sodium hydroxide ရဲ့ millimole ရဖို့ပေးထားတဲ့50 cm3 နဲ့ 0.1 molarity ကိုဆရာမမြောက်ပါမယ်အဲ့တော့ millimole of NaOH equal to 50 cm2 into 0.1 molarityဒီအစစ်မှာဆရာမက molarity ကို millimole per cm2 လို့ပြောင်းပါမယ် millimole per cm2 ဘာဖြစ်လို့လဲဆိုရင်ရှေ့မှာ cm2 ပေးထားတဲ့အတွက် millimole per cm2 ပြောင်းမယ် per cm2 နဲ့ cm2 နဲ့ခြေသွားမယ်ဆရာမမြောက်လိုက်ရင်5 millimole ရတယ်အဲ့တော့ NaOH ရဲ့5 millimole ရပြီဆိုရင်ဆရာမတို့ equation ရေးမယ် vinegar ထဲမှာပါတဲ့ acetic acid CH3COOH ကို NaOH နဲ့ပေါင်းရင် CH3COONA plus ပါတယ် H2O ရမယ် equation ညှိတဲ့အခါမှာ CH3COOH ကလည်း1 millimole ပေါ့နော်ဆရာမ millimole နဲ့ရှာထားတာဆိုတော့1 millimole NaOH ကလည်း1 millimole အဲ့တော့1 is to 1ညီသွားပြီဒါကြောင့်ဆရာမဒီမှာရှိတာ NaOH ဆိုရင်1 millimole of NaOH က1 millimole of CH3COOH နဲ့တက်ပြုမယ်ဒီမှာသူကုန်ထားတဲ့5 millimole of NaOH ကလည်း5 millimole of CH3COOH နဲ့တက်ပြုမယ်အဲ့တော့ဒီမှာ CH3COOH ရဲ့ကုန်သွားတဲ့ millimole 5 millimole ရပြီဒီ millimole ကိုဆရာမမိုးပြောင်းလိုက်မယ်နော်အဲ့တော့ mole of CH3COOH ကိုလိုချင်ရင်ဒီ5ကိုဆရာမ10 power -3 နဲ့ပါလို့လိုက်မယ်ညှောက်လိုက်ရင်ဒါ 0.005 mole ရပါမယ် mole ရပြီဆိုရင်ဆရာမတို့ mass ရဖို့အတွက် CH3COOH ရဲ့ molar mass ကိုတွက်ကြရအောင်နော် CH3COOH ရဲ့ molar mass အဲ့တော့ဆရာမဒီမှာကာဗွန်က12 ဟိုက်ဒရိုဂျင်က3လုံးနောက်ထပ်ကာဗွန်ကဘယ်လောက်လဲ12 O နှလုံး O တစ်လုံးကို16ဆို16နဲ့လီ32အပေါင်းဒီမှာဆရာမ O O ပြီးပါလေ H ကဘယ်လောက်လဲ1ဒါကိုအားလုံးပေါင်းလိုက်ရင်60 gram per mole ရပါမယ်အဲ့တော့ဒီမှာရလာတဲ့ molar mass 60 gram per mole နဲ့ဒီအပေါ်မှာပြောင်းထားတဲ့ mole နဲ့ဆရာမဘာလုပ်လိုက်လဲမြောက်လိုက်တဲ့အခါမှာဒီမှာ mass ရမယ်နော်အဲ့တော့ဆရာမဒီဘက်ကိုဆက်မြောက်မယ် mass of ပါလေ CH3COOH ကိုလိုချင်ရင် mole နဲ့ molar mass နဲ့မြောက်ပါမယ် mole နဲ့ molar mass နဲ့ mole က 0.005 ဆရာမ unit ကိုအောက်မှာချလိုက်ပြီ into ဟိုကဘယ်လောက်လဲ60 gram per mole ဆရာမ unit လေးကိုအောက်ချရေးထားတယ်ဒီ mole နဲ့ per mole နဲ့ပါဖြစ်လိုက်မယ်ကြည်လိုက်ရင်ဆရာမတို့ 0.005 နဲ့ 60 နဲ့ဆရာမဘာလို့လိုက်မလဲမြောက်လိုက်လို့ရှိရင်အဖြေက 0.3 gram ရမယ်ဒီရလာတဲ့ gram ကိုဆရာမတို့သူခိုင်းတဲ့အတိုင်းဆရာမတို့ percent ရှာမယ်ဒီတော့ percentage ပေါ့ DAG percentage of ပါလေ CH3COOH ကိုလိုချင်ရင်ဆရာမခုရထားတဲ့ 0.3 gram ကို100เนาะ100နဲ့မြောက်မယ်ပေးထားတဲ့ vinegar total ဘယ်လောက် gram လဲဆိုရင်8 gram အဲ့တော့ 0.3 ကို100နဲ့မြောက်ပြီးတော့မူလပေးထားတဲ့8 gram နဲ့ဘာလို့လိုက်မလဲစားလိုက်လို့ရှိရင် 3.75% ရဒါဟာဘာလဲဆိုရင်8 gram ရှိတဲ့ vinegar ထဲမှာပါဝင်နေတဲ့ acetic acid ရဲ့ဗာလေရာခိုင်နှုန်း 3.75% ပါအဲ့တော့ဒီ pattern က
vinegar ရှာတဲ့ vinegar ပုတ်စာလို့ကျွန်တော်တို့ခေါ်တယ်ဒီ vinegar ထဲမှာပါဝင်တဲ့ acetic acid percentage ကိုရှာတိုင်းတာဖြစ်လို့ကျွန်တော်တို့လေ့ကျင့်လိုက်လို့ရှိရင်ပုံစံအတူတူအများကြီးတွက်နိုင်ပါလိမ့်မယ် See you next lessons bye bye